ကျွန်တော်ကလေဘယ်ရာကိုမဆိုမျောလဲချစ်တွေများကြီးထားခဲ့ဖူးတယ်လောက်တစ်ခုလောက်ရင်လေဒီလောက်လေးစင်ပြေသွားရင်ငါပါလောက်မယ်ဆိုတဲ့မျောလဲချစ်တွေများကြီးထားခဲ့ဖူးတယ်ဒီလောက်လေးစင်ပြေသွားရင်ငါပါလောက်မယ်ဆိုတဲ့အိမ်မက်မျိုးတွေမှတ်ခဲ့ဖူးတယ်ကျွန်တော်ကဖွင့်မပြောပြရုံပါပဲမျောလဲထားသလိုဖြစ်မလာရင်တိတ်ကိုနာကျင်ရတာပေါ့ဒါပေမဲ့လေဝမ်းနဲ့မပြတ်ခဲ့ရောက်မှာလူဆိုတာညွန်လဲချစ်လေးရှိမှသိရှိရတာအတိတ်ပဲရှိတာဆိုတဲ့စကားကရင်တော့ကတော့မှန်ကောင်းမှန်လိုက်မယ်ရရမှာမျောလက်ထားပြီးတော့ဖြစ်မလာတာများရင်လူဟာရှင်လျက်နဲ့တည်သွားတတ်တယ်လေပန်းတိုင်ပြုတ်နေတဲ့လမ်းတွေရှုပ်နေပြီးဥတီယာမဲ့လောက်တွေလုံနေရုံပဲငါဘာဖြစ်ချင်တာဆိုပြီးတုံးထထားရင်တေချာပေါက်လွဲသွားရတဲ့နာကျင်မှုမျိုးကတခြားဘယ်ရာကိုမျောလဲရအောင်မလဲဆိုပြီးလမ်းတွေပျောက်သွားရတယ်လေဒါလေးစင်ပြေလာရင်ဆိုပြီးစိတ်ကူးထားရင်ကခက်ခဲသွားတဲ့အခါလက်လျှော့ပြစ်လိုက်ချင်တော့အောင်ပြူလဲရတာမျိုးလေများကြီးမျောလဲထားရင်များကြီးနာကျင်ခံစားရတယ်ဘယ်ရမစို့မျောလဲချစ်လေထားခဲ့ဖူးတဲ့ကိုတွက်ကတော့လေမဲ့ပြုံးလေးပြုံးနေရောင်ကလွဲလို့ခန္ဓာရည်မရှိကြောင်းထောက်ဖို့ပြဖို့ခွင့်ရေးတွေမရှိခဲ့တာပါတချို့မျောလဲချစ်လေးတွေကကိုနဲ့ပဲမသိဆိုင်တာလားမသိတော့ပါဘူး